เออนอนเจริญๆเนี่ยโหลเจริญโหลเปล่าไม่รู้บ่ล่ะบ่รู้จริงไม่รู้บ่ล่ะบ่ล่ะเนี่ยไม่รู้บ่ล่ะบ่ล่ะเนี่ยเฮ้ๆๆนี่ซ้ําหมองเนนโหลดีบ่ล่ะเลยฮะเนนโหลใหญ่ล่ะเว้ยเนี่ยบ่ปุ๊ตั้วฮะเค้าเนี่ยบ่สายโหลเลยเปล่าอ๋อเปล่าเลยล่ะเนี่ยเอาไว้เว้ยตั้วตั้วเนี่ยล่ะไม่รู้บ่ล่ะอู้เปล่าล่ะครับได้แต่เนี่ยบ่รู้เหยื่อนี่อ่ะเพิ่งนี่ได้สิดิมาหน้ากูอึดเป็ดเนี่ยคือเซ
妈妈，哎，什么屋子？哪里来买了药呢？完了，我这都。啊，吃药给你啊，我这都吃药了，吃药，吃药来吃药了。哦，哎，搞买，搞买。哎，咱那下周末里工作了，我可工作呢，周末里就回来买。哦，好个，好个，好个，好。你出来，咱那边请坐。嗯。好了，好，谢谢。哦。啊，我给我推两步了，喂。嗯。要不要得先来我这边坐呢？ 妈不读呗，妹妹那大妹哩，那也得哩，难哩。哦，阿叔，我讲啊，喊我弄海螺，你还说罗进来了？啊，弄弄弄弄弄弄，啊，喊你老公嘛不要弄。哎，妈妈，妹妹俺呢，难亏我请你带米罗俺听。奶奶，你我啥子的乱垃圾呢？哈，好嘛，你那俺呢，啥生意来？你变成垃圾用哩？ 其他别的都拿着嘛，这不够，这卡位都要的，啊？比如这要交掉了，对家的么？你看你，这不花啥着，有些被切开了，你还可对对了，好美的不？妈妈耶，天气真好啊，龙眼的要切家的，对家的，蓝花家的，把都在弄。你看啥的啊？我比较讲爱了哦。 明天你都听到我呢，俺不干了。
를 놀라자네. 나가는 게 이제 떠리 무시인데. 미나가네 니네 아마 뼈비. 미나가네 차비 마사도 내로. 뭐네 마마. 잠깐 밖에 돌아 뭐. 干娘，俺不上了。嘿，你那把片怎么打没样呢？俺姨家出来好亏个，俺有他给。你那不是别在那片上了？都姨家对呀，他呢？俺那俺有他给。上月头俺就见你了。嘿嘿嘿。 哎，龙哥，不会讲那个，你看啥呢？这端上嘛，不哩吧？王哥都干的，喏，我看这里要了没？俺我嘛都阿吃乌哈，俺都先吃的，都那都都，大爷的锅里有地烧没？是不是？俺一没得买开啦。阿强嘞。 都那一两家人杀到成破没，是不？俺嘛不三牛吹打数着，比如俺七六的那里得，可是俺也挨没的，俺也受够了，断，苦嘛不是老公断的。哎呀，你妈哎，俺龙哥不会搞的，你看啥呢的，哈啦？你有把那哈，拿掉，拉上，拉上，拢落家嘛嘞，嘿，断。 อ่ะมาบุเรบ่าวไม่ลงนะนี่มู้นี่ล่ะอ่ะอ่ะไม่เบลีมาเดอ่ะอ่ะมีอะไรอ่ะมวยบีดอ่ะไม่ลงเจ็ดท้าแกคือแล้วอ่ะยี่จ้าอ่ะไม่ลงเจ็ดท้าอ่ะลูกเรียนมาลูกจะเนี่ยอ่ะไม่เบลีฮะอ่ะรอเขาเรียนไม่บัวอ่ะไงเอ๋อ่ะลองอ่ะดีมาเป็นนี่ฮะไอ้ดูล่ะโอเคงั้นแล้วไม่เบลี
မတ်တဲ့နေစိတ်ချမလို့လားမတ်တဲ့အာမတ်တဲ့ညအဲ့ဒီညာရောက်ထားတာလေဟာအဲ့စိတ်ချတာအနေမရှိဘူးလားဟမ်အဲ့လိုမျိုးငါသိပါတယ်ဟာစိတ်ပူနေစမ်းပါနဲ့မတ်တဲ့ငါအဲ့လိုစိတ်ချဘယ်လိုဖြစ်ဘယ်လိုခံစားရမင်းကမချဘူးဘလို့သိမှာလေငါတို့ဈေးသမားတွေအန်နေရှိတယ်ကတိတိနဲ့ဘာလို့တုံနေမသိလားငါတို့ဈေးတုံတဲ့ကောင်လေအရန်ညစ်နေပြီဆိုရင်အဲ့မေးပြောက်သွားတော့ကြော်စရာကောင်းတဲ့ကပိုင်တကူအစွဲခေါ်သွားလို့အဲ့လိုခံစားအဲ့ကြောင့်အဲ့ကိုကြိုင်တာဟုတ်မသိအဲ့ဆိုငါ့လည်းနေပေးချဟာလည်းချလို့နုံနေမလို့အန်နေများတယ်လို့ပါနေရလေငါခုခံစားရတော့ငါမေ့ကျင်တယ်ငါနေပေးချပါနဲ့မလုံးနဲ့လို့ပြောနေတယ်အာလို့ပါမတဲရလေနေရှိတာပဲဟောက်နည်းနည်းပေးပါဟာတကယ်လားနည်းနည်းတော့ပေးပါဖြည်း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 အများရဲ့ဟာရက်တော့ပဲပါလေမလုံရဲလားမလုံရဲမလုံနဲ့တော့နင်းဘူးမှဆုတ်ခိုင်းတာမဟုတ်တော့နင်းမနဲ့လုံတာနော်အေးပါနင်းကလည်းဟာပွေးချမ်းလိုက်လားပွေးချမ်းလာတယ်များရေနော်အာအာဆိုးလိုက်တာလုံးနေလဲလုံးနေလဲကောင်းလားဟာကောင်းမကောင်းတော့မသိဘူးဘာမှမဖြစ်သေးဘူးနင်းကကြီးကဆိုးတာပဲသိရဟာဟာလေချစ်ချင်းတော့ပဲသိမလဲတပြည့်ပြည့်မှတက်လာမှာမောကလောကကြီးမှာပတ်ဆက်မရှိဘူးဆိုရင်လူတွေကအထင်သေးကြတယ်နှိမ်ကျင်ကြတယ်အဲ့ငါလည်းအလုပ်တွေအများကြီးလုပ်တယ်အလုပ်မျိုးစုံလုပ်ပြီးပတ်ဆက်ရှာတယ်ပတ်ဆက်အများကြီးမရရှာလည်းမချမ်းသာအဲ့တော့ပတ်ဆက်နေအများကြီးရပြီးချမ်းသာမလားဆိုပြီးကြောက်နေခိုင်းနေကိုရောက်တာ။အာ။အဲ့ဒါနေရဲချမ်းသာသွားတာပေါ့။မိမမိမယုံလားလို့ငါမေးနေလေမိမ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 ငါပြောတယ်အဲ့လမလုံးပါနဲ့နင်အရမ်းများွားတာမိမမိမတတိထာမိအောင်နေစေဘောမရပဲမိမချက ပေါ်မှာဟိနောက်မှာပဲနေငါဆူရောမယ်ဘယ်လိုနေသေးလဲသမီးတတ်တာပါလေမနေ့ကသမီးဆေးရုံမူလေးပြီးရောက်လာတော့ဆရာမသမီးရဲ့စီကိုစစ်ကြည့်လိုက်တယ်တရင်ကောင်းကတော့သမီးမကိုယ်ဝင်နှလားရှိနေပြီရှင်အကိုယ်ရှိနေပြီကိုယ်ရှိနေပြီပြတ်ပြီလို့
I never could do it in it. Never, Marley. I'm a nail of Georgia, you do such a Tima. I knew Tubby Maduji, no? Near the Lemajajin, Siena. I'm a going shin. Huh? How day? Nina Yara going. Nane? Tima, Mama. Me, Nane, be a bound to you, Yara Yamala. Nine, nine. Damn, you guys are a Yara, guess I'm a hope, no? อ่ะคลิกกระจกลงมาแล้วงอกเปียวไอ้คลิกเนี่ยงาเนี่ยบ้ามาซะอยู่เนาะนี่จะช้าเดียวเนี่ยผิดอ่ะงาเอาล่ะไปแช่จุมาทางไหนเนี่ยงานัวไม่หุบไหนๆนี่มาไอ้สกันก็เปียวถัดเลยฮะงาบอกว่ามาปัดตะแค่ปูเนี่ยดูซุโลนี่เดียวไปสิเดงาเจ๋งสุเจ๋งเปียวเยอะเลยไหนๆจ๊อๆๆๆๆมีมางาเอาล่ะต้อยช้ามานี่เนี่ยเนเน่งาเนี่ยเป็ดพี่ตางาเอาล่ะแทบไม่ซะซวยเนี่ยด่าเว้ยไหนๆไหนๆ ไม่เข้าโซดาจะรีบออกมาไม่เข้าโซดาจะรีบออกมาอ๋อคุยกันเอาซะเสร็จไปตัวเลยไปเลยนี่กางนี่ตองอยู่มะล่ะงาเปียวบ่เว้ยเก๊ะๆๆไอ้กิสาวไม่ไล่จ้ะดีเจตนาบ่รู้ผิดชิมมะนี่มานี่ชื่อเสร็จมั้ยอนาคตชื่ออยู่เว้ยเนาะนี่ดิคลีโอมวยแม้สวย อภิญพวยนี่มวยไล่แต่ด้วยนี่ปองเว้นขึ้นมายังติงเงินบ่มาไอ้คลีอ่ะแหละอภิญนามเองมาพ่อนั้นด้วยปองเว้นขึ้นมายังเนี่ยหนังเนี่ยมานี่ชื่อซินาเนี่ยโลมาตะคู่เว้ยชื่อไอ้กูสะชะงามาติ่ไม่มาไอ้เดียวชื่อตัวปะสันแล้วตัดตาเลยใส่แล้วฉะเลยงาตังเงินเนี่ยเหี่ยวเลยตูเนี่ยเป็นหลบ บ้าเลยนี่ไอ้คลิปมวยมึงเหรอฮะงาเอามวยไปส่งเป็ดตัวเลยแม่งมาเลยนี่หรอกงาคลิปงาบดอมมันไม่หลบงาเอาส่งเป็ดแค่แต่แม่งมาแท้ตาเลยสุดแล้วมาเปียฮะฮะนี่ยูนี่ล่ะนี่มาบลาเป็ดส่งเลยไอ้คลิปมวยเนี่ยบลาเป็ดส่งเลยมีบาเลยไม่ชื่อสวยมิ้วเลยไม่ชื่อปะสันเลยไม่ชื่อกองๆเปียวมั้ย ไอ้คลิปอภิเมฆแม่ลูดองไม่ชื่อนี่เบนเนี่ยอมีแค่มาเลยย่อสิกุ้ยสัมเนี่ยยะชื่อเฉินอยู่นี่ต้องตันเนาะมาเด้นี่บาเลยเปียวๆไอ้คลิปออกมามวยบ่ซ่อแทบไปจ้ะฮะแม่เจ้าเนี่ยแกเอาไปตั้วท่ามาเลยนี่ไอ้คลิปสิกุ้ยมวยโนจ้ะเนี่ยแกเนี่ยปิดแทบไม่ได้ล่ะฮะอ่ะสิแล้วงาทับพี่มั้ยฮะ ทับยี่เนี่ยตั้มมาบ่เนี่ยไล่ตั้มมาบ่แล้วชื่อชื่อนั้นนี่ต้องตับพี่สักกูนี่สักกูเองซ้ํานี่ซ้ํามาเนี่ยฮะแล้วชื่อชื่อนี่ต้องตับซ้ํามาไม่ติ๋วหางาไม่ติ๋วนี่ยูได้เปียวเลยเปียวสิเนาะเฮาตะงายูนี่เด้อะนี่กองงาโอท้าเลยดิช้าแม้งมาโอไจ้ตั้วละหล่ามาบ่ต้องม้องโลไม่อยากหรอกงากองงาเวงาม้องนี่มีเด้มาเต้อ่ะจ่อพี่งาอ้าโลจ้อไข่พี่เด้อ เลยมาเดี๋ยวอะไรไปบ่ล่ะตีไม่ล่ะเยอะไม่โอ้ล่ะถ้าไม่หมกกูถ้าเลียต้องเสร็จดันเลยถ้าเลียไม่เสร็จดันเลยไม่สู้ล่ะไม่ใช่อารมณ์อ่ะตําไม่ใช่เลย ลอกมาอ้ายสุราไม่ใช่หรอ
คลีลีเมย์แล้วดูดูเว้ยเมย์อ่ะไม่หมอบผู้เมย์อ่ะง่าด้วยเชื่อนะทุกป่ะไอ้มะมาเนี่ยฐานะก็เปลี่ยนมาเนี่ยชื่อตัวอยู่อ่ะพ่อก็ขอกันงาลาขอล่ะโอ้ล้อๆเซงงามาเยยิกิซาชิโลงาเปลี่ยนมาไหนเนี่ยเปียวจินในสกาวบ้อเนี่ยด้วยมาเปียวเอางาด้วยไล่เลยครับล่ะอ๋อไม่ไล่บ่าวสิครับสุรามิล่ะเมียซื้อยองลงเยอะแยะงูดิโอลองกะซาปไล่ได้ซุพ่อจนตะนาพ่อพ่อเอจนพ่อไอ้ปะแซนนี่กูดิจนไอ้ในแฉนกูยอมพี่แล้วแกซาประมาณพ่อเอจนตะนาครับพะจนคว่ำลงมาพ่อเอจนคว่ำลงมาครับพี่แมวลงงาบะแดโอไก่น่ะเลยဒီဖက်ကစေသိန်းကျော်တန်နေဆိုတော့နားလည်ဦးလားဟဲ့စာတော့မကြတဲ့ကောင်ကျောင်းကစားလှုပ်ထင်းတဲ့ကောင်နောက်နောက်မတဲ့ကောင်ဒီကောင်ခေါ်လာခဲ့တယ်ဒီကောင်လောက်စပွားပေါ့တင်ဟဲ့ဒါရข้อมาดิก่อนอชอดได้ปูล่ะမင်းဘာဖြစ်လို့ငါတို့ကိုင်းနေထွက်ပြေးလာလဲ။ဟာ။ဟာကိုယ်ဖြစ်ရှိနေလို့ပါ။ तू ကဆေးဖြန့်ခြင်းလို့တပတ်တခါကိုယ်ဝင်ဆောင်လာ။ဟုတ်။ဒီမှာချစ်သူနဲ့ရတဲ့တကယ်ကိုယ်ဝင်ရှိနေတာပါ။ငါတို့ကိုင်းနေကထွက်ပြေး။အဲ့ဒီပြေးတဲ့လူကိုတေတပ်ဖြစ်တယ်လို့ငါခဏခဏပြောခဲ့ဘူးလေ။ဟုတ်။ဒီမှာချစ်သူနဲ့ဘဝတက်ကိုစား။ငါတို့ခိုင်းရအလိုဝင်းနေတယ်လို့ဝင်ပြီးထွက်ချင်တယ်လို့ထွက်လို့ပြရဘူးငါတို့အားလုံးကတူးနဲ့တူးဂတိကြီးတစ္ဆာတရားနဲ့တိဆောက်ထားတာငါတို့ခိုင်းနေထွက်ပြေးပြီးတော့အပြစ်မှန်ငါတို့ခိုင်းရလို့ပဲရှောက်ပြောရင်ငါတို့အချိန်မရထောင်ချသွားနေဆိုတော့မြင်နာမယ်ဒီမဘယ်တော့မှခိုင်းချောင်းမပြောပါဘူးကဲသူ့ကိုဘယ်လိုဖြစ်စေချင်လဲမင်းတို့ပြောဒါသိကြတယ်လားတခြားတပ်ပြတာပေါ့ဒီလည်းမင်းပြေလို့မလားကျွန်တော်တို့အကြောင်းမပြောနဲ့ဟိုရှာကိုဖြတ်ပလိုက်စကားမပြောတာလေခြေရည်လက်တွေကစာရည်လို့ရတယ်ကွာအဲ့ဒါခြေရည်လက်ကတစ်ခါဖြတ်ကွာမတားကောင်လူကြီးရှင်မှာပေါ့ဟဲ့နင်ဝင်ပြောတဲ့အကြောင်းမရှိဘူးကဲမင်းတို့ပြောသူ့အတက်ဘတော်တူတယ်မလားမတူตุ๊กโกนโผ่ชะไล่มั้ยสู้ตูใส่ปล้องมามั้ยอ่ะสู้ดูแลเนี่ยตูถั่วปี้มาไม่ห่อถูกต้องบ่ตามมานะบ่โอเคดีกลีมาโอชุกันแท้ๆแล้วမိတယ်ตุ๊กโกงกูဖြတ်ချဖို့မင်းအကြံပေးတာဆိုတော့
ူကိုဝန်ကိုဖျက်ချဖို့လက်တယ်အမြဲတမ်းရှာပါဆေးချပါဘော့喂 sorry 好呀哎呀你留我了 OK哦漂亮来生拿那一把刀来မိမလက်ဆောင်ပေးထားတဲ့ ruleless နိုင်ပေါ့ပြမလင်းကနိုင်ဟိုကျွန်တော်တငယ်ချင်းကိုလက်ဆင့်ကမ်းပြီးပေးလိုက်ပြီဟိုဒါမဲ့ဟိုဒီကောင်းစီကနေကျွန်တော်ဟိုဆရာနိုင်ကိုပြန်ပြီးရောင်းအောင်တွားယူပေးပါမယ်ဟာမလီငါတို့မင်းကိုလှုပ်ပေးလို့မရဘူးကွာမင်းဖြတ်ပြေးသွားမှာပေါ့မင်းတငယ်ချင်းကိုဒီနေရာခေါ်လိုက်အဒီကောင်းမှာဆုံးမရမယ်哦 ,OK, OK. 哦。哦可可可可哪里吧就能控里吧就能控里吧。哦不不我控路没有过没有我哩ကျွန်တော်သူ့ဘာမှရှိလဲဆိုတာသိပါတယ်။ရောင်းသွားချာဒီမှာပြန်လာခဲ့မယ်လीနော်။မင်းငါတို့စောင့်ဖို့ချိန်မရှိဘူး။ခေါ်တော့လိုက်တယ်။ဟိုပဲကောင်းပါမယ်။ကျွန်တော်ရောင်းခလို့ရမလဲ။စင်းကွာ။ဘလို့ကျွန်တော်ဘယ်ကောင်းလို့လဲတယောက်နဲ့တယောက်တော့သိနေမင်းကိုမမငါတို့လိုပဲကြောက်နေကိုင်းမှတယောက်ဟာမမမင်းကြောက်နေကိုင်းရောမင်းကြောက်နေကုန်တယ်မငါမသိခဲ့ပါလားဟုတ်တယ်လေငါကလည်းနေကပိုင်းနိုင်ဆိုတော့မသိခဲ့ရပါလားဟင်ဒါနဲ့နေသမောင်မင်းကဘယ်လိုလုပ်ဒီလိုရောက်နေလဲနင်းကြောင်လေအဲ့နင်းကြောင်ပေါ့နင်းကိုချက်ခဲ့မိလို့ပေါ့ဘာသာရလို့လေနေနဲ့ကိုဝင်ရပြီးတော့ငါဒီကန်းတပြီလို့ဖမ်းခံရတာမင်းတို့နေရာကချစ်သူတွေကိုစိတ်ဝင်စားဖို့တော့ကောင်းနေပြီကွာဒီသားမှာဗျာအရင်တော့ဖြစ်ခဲ့တဲ့ကိစ္စပြီးသွားပြီခုဘာမှမဆိုင်တော့ဘာမှမဟုတ်တော့ဘူးအေးပါငါကလည်းနင်းလိုကပိုင်းနဲ့ဆော့ဆော့လမ်းခွဲရတာကန့်ကောင်းတယ်သိလားငါလည်းလေနင်းလိုမျိုးကြောင်တဲ့ဂန်းရဟာတယောက်နဲ့လမ်းခွဲရတော့ကန့်ကောင်းတယ်လို့သဘောထားတယ်သိလားချောက်ချနေတူတွေရဲ့80ရာခိုင်နှုန်းကျော်ကျော်ကမွေးစည်းဝါးတွေကြောင်းလို့သိရတယ်။နောက်ပြီးစုံစမ်းသိရှိရတဲ့လောက်ကတော့တကယ်မို့ခင်တဝက်လောက်ဟာမွေးစည်းဝါးတွေကြောင်းလို့သိရမြင်တယ်။ဒီလတွေမှာတော့မွေးစည်းဝါးသုံးဆွဲတို့အယောက်50နဲ့ရောင်းရတို့အယောက်20ကိုဖမ်းဆီးမိခဲ့ပါသေးတယ်။ဒါပေမဲ့အခုချိန်တည်းအတိတ်ကမွေးစည်းဝါးဖြန့်ဖြူးတဲ့သူတော့မဖမ်းမိသေးပါဘူး။ကျမတို့လူမနေတဲ့ခြံဝန်းတစ်ခုထဲမှာမွေးစေဝအမြောက်အများကိုလည်းပိုင်ရှင်နဲ့ဖမ်းဆီးမိခဲ့ပါသေးတယ်။
ပါဘူးကွာဒီမိုးရစေဝါတွေကဘိုင်ရှင်မဲလို့ပြောအောင်မိုးဘောကသူ့အလိုလိုကြာလာတာမှမဟုတ်ပဲဟမ်အဓိကတရားကောင်ခေါ်ထုတ်ဖမ်းဆီးနိုင်ဖို့ဆိုတာငါတို့တာဝန်ပဲဒါကမှမလုပ်နိုင်ရင်တို့ရင်ညံ့ကြမယ်တို့နိုင်ငံမှာမိုးရစေဝါရဲ့အန္တရာယ်တလောက်ချင်းကြောက်မှုကြီးမားနေတဲ့အချိန်မျိုးမှာမိုးရရာသားတွေကိုခေါ်ထုတ်ဖမ်းဆီးနိုင်ဖို့ကိုအထူးဂရုစိုက်ကြပါမိမိတို့ရဲ့ဂျူတီချိန်မှမဟုတ်ဘူးဂျူတီချိန်ပြင်ပမှလည်းမျက်စိဖွင့်ထားပါနားကိုဆွန့်ထားကြပါတရင်ရယူပါထောက်လမ်းပါထူးကြတာရှိရင်ပြန်ပြီးတရင်ဖို့ပါမရှင်းတာရှိလားရှင်းပါဘူးဆက်လို့ဒီကိုဖောက်ဟိုလေးမိမိမမင်းအိမ်ကိုရောက်ပြီပြပြသွားပြီ။ဒီထဲတော့ဘောဘောကြီးရဲ့ကျွန်တော်မှကျွန်တော်ကျွန်တော်ဘောအလူအလူလက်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 မတင်ပါဘူးဘောကြီးမတင်ပါဘူးကြာ။မင်းမိမငွေလာမပို့လို့မင်းအိမ်ကိုလိုက်သွားတာ။မင်းမိမအိမ်ရောက်ထွက်ပြေးသွားပြီ။တောင်းမှလည်းဘောရဲ့ကျွန်တော်တောင်းမှလည်းဘောရဲ့ကျွန်တော်ကလေနောက်ဆုံးအခုရေးပြပါဘောရဲ့ကျွန်တော်ဘောရဲ့ပတ်စံကိုလေလက်ထားမောက်ပြတ်စမ်းမယ်ဘောရဲ့ကျွန်တော်ခွင့်လို့မဘောရဲ့你搞狼哦这里就在先来着မင်းကတော့ငါနာယူဘယ်တော့ပြန်ပြေးမလဲကျရောင်းပြပြီးပါခင်ဗျာကျွန်တော်မသားပါဘူးကျတော့ငယ်ငယ်ကြီးဒီစပ်ဖို့ဖုံးမရှိလို့ကျွန်တော်ဖုံးဆက်ပြီးခေါ်ပြီးရတယ်ကြောင်ဘူးချက်ရစေဟုတ်ကဲ့ဟုတ်ကဲ့စပ်ပါမယ်ခွေးမသားရဲ့โอ้ไปหาเลยโหโหตึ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 งเงียบพ่งไปหาหนูอ่ะจนยามซับมาเลยครับยามซับมายามมาอภิหารเลยครับยามมาดิพี่มา3เย็บเป็นเฉยๆฮะ3เย็บเป็นเหรမြေအစင်ပြေလာစားကောင်းတောက်ခွေကြီးအငဲကျွေးဖို့တောင်းနေမှာမှာလာမင်းကိုဝင်ကိုဖြတ်ချပြီးတဲ့နေ့မြေငါလုတ်ပြန်ခံတယ妈妈你娘的就找那个那条路里我你不敢你不敢搞没不没啊我我们都不表为吧哈 no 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 哪都表为啊嘛嘞妈妈我哪里你可怜别别那么干没没啊 no no 哦你看有没不好了ไอ้กะเลมวยพี่เนี่ยอ่ะงาอกตองอยู่เลยอ่ะกะเลมวยพี่อ่ะที่อกลงตองอยู่มั้ยตองอยู่ป่ะพาลงมาเลยตั้งงานมาไล่พี่เนาะ
ခင်ဗျာကိုဝင်ဖြတ်ချနိုင်တယ်ဆိုတာသိကြရဲ့နော်။ငါလက်ကတက်ချက်ဖြစ်တာနဲ့ကိစ္စပါပြီးပြီ။ညီတော်အားလုံးပြေဖတ်သွားကြ။စက်ငါးမိနစ်ဆိုကိစ္စပြတ်။ဝဲဝဲမှာနေကြနော်။ဟောသွားမယ်။ ငါရဲ့အတူကေထားပြီးတော့ငါနေကလေးပေးထားတယ်။အော်အဲ့ဒီကလေးနင်ကလေးမွေးပြီးပြီနော်ကလေးရေးထီပဲငါလဲလေနင်တော့တစ်လုံးပေါင်းဖို့စိတ်မကူထားဘူးနားလေလားကောင်းတယ်အဲ့ငါတို့နှစ်ယောက်စလုံးတော့အကောင်းဆုံးပဲနန်းနန်းဟမ်ငါတို့ဒီမျိုးကနေအဝေးဆောင်သွားရင်ကောင်းမယ်ဒီဆိုတော့ဘုရားငါတို့ကောင်ဖိုက်တက်မှာ阿妈耶！阿妈耶！阿妈耶 ！Surprise！ 哈！我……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 
မဟုတ်ပါဘူးမိုင်မင်းကခိုးလာတာမဟုတ်နှစ်ဦးသဘောတူထွက်ပြေးလာနှစ်ဦးသဘောတူထွက်တာပြေးလာနင်တို့ဘာမှလည်းမပါဘူးဟင်ဟောအထုပ်ဖို့ပြောရလားမအင်းလေဟုတ်တယ်အထုပ်ဖို့တော့မပါဘူးမဟိုဒါမှမဲ့လေးလေးဟိုကဒါတော့ပါလာတယ်ဟိုနှစ်လရှိခေခေခေလာလာလာအိမ်နဲ့ရောက်မှပြောမယ်ခေါင်းကိုအိမ်နဲ့ခေါ်လိုက်လာလာလာแต่ไม่ซ่าเลยแห่งั้นไม่อ่ะเว้ยอะกูมาอฉอกก็หลุดลาจ่านะเว้ยเออมาเลยเปียมูมูจูเอาอยู่ไปเปล่าเนี่ยโหเจอเราอ่ะตะนิงกัดตุ๊กๆกัดตุ๊กๆปีลั่วลาတော့บ้าไม่ซ่าเลยอ่ะซ่าเลยโหเนาะดันไม่นี่ซ่ํามานี่เนี่ยน่ะบ่เพ็ดลาเลยฮะอ๋ออะดูเออฮ่าๆๆๆเดี๋ยวมาเฮ็ดๆเนี่ยเนี่ยลาบ่าซุมาตုံนี่ตုံนี่ลงเลยอ่ะซวยขอไล่ดาบ่าปิดเลยอยู่อ่ะคักไข่เมียผิดอ่ะแม่อ๋อญาติဟုတ်ညီမကနည်းနည်းနဲ့လိုက်လာတာဆိုတော့လေညီမအိမ်ကတော့စိတ်ပူနေမှာပဲဟိုညီမမိဘတွေမသိကြအောင်မလားယင်သူတို့ကရောဘယ်မှာနေရလဲဟိုမမမမိဘမရှိရအောင်မဟိုဆွေမျိုးတွေလည်းမရှိရအောင်မမတကောင်ကျွတ်ပါနည်းနည်းနဲ့ကလည်းစားတော့ဆိုင်မှာစပူမှုလုံးရင်းနဲ့တွေ့ရအခုကြိုက်ခုတွေ့ပြီးတော့အခုလိုက်လာတာပဲမိဘဆွေမျိုးမရှိလို့အားမငယ်နဲ့နော်အခုမိသားစုအသေးရသွားပြီကျေးဇူးတင်ပါတယ်မယင်ဟိုမမကခုလိုမျိုးဆွေမျိုးဖြစ်လက်ခံပေးရတဲ့ကျေးဇူးတင်ပါတယ်ညီမကစားတော့ဆိုင်မှာစပုံမှုလုပ်လာတာဆိုတော့မကလည်းလေရက်ွက်ထဲမှာသမင်းဆိုင်လေးဖွင့်ထားတယ်။ညီမအားရင်အားတယ်လို့ဝင်ကူပေါ့။ဟာအဆင်ပြေရပေါ့အမရဲ့။ဟိုမမကလည်းလေအိမ်တော်ကြပြီးသွားတဲ့အခါကျရင်စားတော့ဆိုင်မှုကိုစဉ်းစားထားတာ။အမကူပေးပါမယ်ရှင်။အမကျူးစားပါမယ်မမ။ဟဲ့။သူ့မှာကိုဝင်ရှိနေပြီဆိုတော့နေရက်ွက်ရုံမှာမြန်လက်ထပ်ဖို့လုပ်တော့။ဟမ်။လက်ထပ်ရမယ်။အင်းလေအဲ့တော့အလင်းလို့ရမလို့ထင်တာပဲကလေးတွေပါကြီးမွေးပြီးတော့မှလက်ထပ်တော့မယ်လေဟဲ့နင်ဘာစကားပြောရလဲဟင်သူညသားသမီးကိုဝင်ရှင့်ညာလက်မထပ်ပတင်းလို့ရပါမလားနင်ဟာလေနှစ်မချင်းကိုချင်းမစားဘူးရှင်မနေနဲ့ရက်ွက်ရုံမှာအမြန်လက်ထပ်ဖို့လို့တော့ဒါငါအမေမယ်ငါအမေကိုမနာခံဘူးဆိုရင်နင်တို့ငါအိမ်မှာမနေနဲ့ထွက်သွားကြဟုတ်ကဲ့ဟုတ်ကဲ့ဒီတဲ့မင်းကမင်းတငယ်ချင်းကိုကဲဖို့အတွက်အစတွေကအစီအစဉ်ဆွဲထားပြီးသားမင်းလို့ရကြောင်ငါတို့ခိုင်းကဘလောက်ထိအန္တရာယ်ကြီးသွားတယ်လဲဆိုတာစဉ်းစားမိသလားမမဒီကောင်းကြောင်ဟောမမဟုတ်ပါဘူးလက်တဲ့တော်ရဲ့ဒီကိန်းကြောင်ဘာမှမသိပါဘူးလက်တဲ့အတူရမသိဘူးလားမသိဘူးကွာဟိုအောင်တန်းကကပိုင်းနဲ့ကောင်ငါတို့ခိုင်းချောင်းတိသွားပြီလေအဲ့ဘယ်လိုလုပ်လဲကျမတောင်းမပါနဲ့ boss တောင်းမပါနဲ့မမကိုကဲချင်းနဲ့စစ်တခုရနေစဉ်းစားပြီးလှုပ်လိုက်ပြီလို့ပါမိတို့တွေအားလုံးအဲ့ဒီမာမာနဲ့ကပိုင်းနဲ့ကောင်ကိုရအောင်ရှာတွေ့ရတဲ့ရှင်မင်္ဂလာရှိတဲ့အချိန်မှာမင်္ဂလာစာချုပ်ကိုမှလက်မှတ်ယူထုတ်ပြီးပြီဆိုတော့ဒါနဲ့သူမင်းတို့သားတို့သမီးခင်များရညောက်တယ်ကဲဒီနေ့ဒီချိန်အစားပြီးတော့ဒီလင်းဒီမြားဦးအောင်မြအောင်ပေါင်းအောင်ပါစေကွယ်ဒါသမီးတွေလည်းအများကြီးထွန်းကားပါစေပေးတဲ့ပြည့်ပါစေမင်းငါကဒီရောက်နေတာ哦ဒီနေ့ငါဘဝအတွက်အပျော်ဆုံးနေ့ပဲဘာဖြစ်လို့လဲဆိုတော့ငါပိုက်တဲ့ကလေးတွေအတွက်အဖေခေါ်ရမယ်သူရှိတယ်အိုက်ထပ်ပုံကြီးရေးကြည့်တာငါလူချင်းတောင်းတနေမိသားစုပါလေခင်ဗျာတိတ်လည်းမဆိုးရင်ပါနဲ့ဟာငါနင့်ကိုပေးထားတဲ့ကလေးအတိုင်းဒါကလေးမှုရတယ်ငါနင့်စီရင်ထွက်တော့ပြီမှာနင်လည်းနင့်ကောင်းလည်းနင့်ပြန်ပြီးဆက်တွေ့လို့ရတာငါနင့်ကိုနားလည်ပါလေဒါမဲ့ငါနင့်ကိုဂိတ်တူတော့တောင်းချင်တယ်
ငါဖိုက်ထရကလေးလေးမွေးပြီးတဲ့အချိန်ကြီးနေကပိုင်းနဲ့လည်းကိုမလုပ်ပါဘူးဆိုတဲ့ကလေးပဲမိသားစုတဲ့ပတ်စံလုပ်လဲဆိုရင်ငါရှာရမှာဒီမှာနေနဲ့ငါနဲ့ကဟန်ဆောင်ပြီးလက်ထပ်ထားတာနော်ငါ့ကိုဟွာလုပ်ပါဒီဟာမလုပ်ပါနဲ့ဆိုပြောပိုင်မှာမရှိဘူးငါကြိုက်တာငါလုပ်မယ်ငါ့ကိုဘာမှလာရင်မထုတ်ချင်ဘူးသူများမျက်ရည်ပေါက်ကြည့်နေကြမှာထမင်းစားအလုပ်ကိုမလုပ်ချင်သေးလားနော်လေဟာဒီမှာလောကကြီးရလေလေသူစားအသူခံဒါပဲနိုင်နိုင်ရဲ့ငါနေ့ကိုတောင်းပန်ပါလေအဲ့ဒီကပတ်နဲ့လည်းကိုမလုပ်ပါနဲ့တော့ဟာနော်နေကြောင်နဲ့ခိုင်းရခိုင်းကောင်းဆောင်ကိုတွားပြီးကပတ်ထိုင်ပြီးလို့သိမလို့ဖြစ်ခဲ့ရပြီးွားပြီလေအဲ့ရမမသေးလားဟင်ပြီးတော့နေအမကလည်းနေသာကပတ်နိုင်မှသိရင်ရှင်ကွဲမှာအဲ့ဒါကိုစဉ်းစားမိရလားဟင်မမအာငါကိစ္စနော်နင်းစိတ်ပူစရာလုံးဝမလိုဘူးနောက်ပြီးတော့နင်းကတခုထပ်ပြောထားအောင်မယ်နော်နင်းနဲ့ငါနဲ့ဟန်ဆောင်ပြီးလက်တက်ထားတာရေငါကပိုင်းလိုက်ဆိုတာရေငါအမလုံးဝမသိစင်ဘူးဟေးသိလို့အောင်နင်းလုံးဝမလိုဘူးမှငါအဲ့လိုလည်းမအပါဘူးဟာနင်းကအသွားလာဆင်ခြင်းရန်ကုန်မြို့ထဲကိုဖြစ်မနေသွားရမယ်ဆိုရင်တော့မှရုပ်ဖြတ်ပြီးမှသွားအဲ့ဒီဖို့ကြောင်ရောက်တယ်ရပါဘူးဘာလို့လဲသေရရှိလားအဲ့ချာเนี่ยไอ้ขาวมันเนี่ยอัจฉริยะจ้ะมันทุกข์ออกมางาเสพไปแล้วเปลาะเนี่ยล่ะชาชีก็เทมนี่เนี่ยแหงาบอกแล้วจ้ะล่ะไหนๆอ้าวไม่เอาวะไหนๆคุยกันนี่ไหนๆคลีมาเค้ามาเสียอ่ะสู้ว่าไม่เล่าอ่ะอูลิอ๋อกระๆๆรอหน่อยจิเมกระๆๆโอ้ดิสักการิจิบันเจาะอยู่เลยไหนๆชูตู้จ่อแล้วไปเลยไม่ต้องชูนี่จะไปมาลูกมันจะอยู่ในลาจิเฮ้ยเฮ้ยไม่ต้องไปพูดอะไรด้วยดิไม่ไม่ตีดิฮะที่ก่อนลงแล้วตะไคร้อ่ะพังกันน่ะฮะဟုတ်ดิมีนแล้วเปี่ยวเนี่ยเว้ยงารู้อ่ะดิมามีนเรามาซ้วยซี้ขันหน้าอยู่ทีเนี่ยเฮ้ยมีนซ้อมมึงเบยโหเปี่ยวเนี่ยโหงามางาโหเนยอ่ะမျိုးดิตัวน่ะอะสงางาโดบอย่างน้องไอ้เสือด้วยเหรอมะเนาะဘာကုနာပြပါဘာတာနုဘာဝတော်ရခာနေဝတတ်သိန်းတိပိတနေယင်ကြီးစေဝနုယုံဇံတော်နုယုံဇံတော်ပတိဝမန္တတိတော်သူတန်သူရိတုတ်တော်စသူကန်သူပန်ကေစီနပတ်တတိပပန်ကေစီနပတ်တတိဧဝမာတိကုနုပေတံပရိတံတံဗနာမဟိကရဏီယမထကုတလေနရတတန္တံပတံအဘိသမေသာဟဲ့မမရှင်นี่พยายามไม่เอาล่ะอ๋อเนเน่တော့ย่าတယ်မှာအများကြီးတော့မရအောင်ဟမ်ဒါဆိုညညာရဲ့ဖျားမရှိခိုးပေါ့ဟုတ်เนเน่တော့မဟုတ်ပါဘူးအမရဲ့တခါလေးအရင်အားလို့တော့ရှိခိုးဖြစ်ပါတယ်ခက်တော့တာပဲအေးရော့ဒီမှာဖျားစားအိတ်ထဲမှာစူတောင်းစာအားလုံးပါတယ်ညီရအောင်ကြက်တာဟုတ်တအုံလုံးကိုရအောင်ကြက်မှာအေးလေဟုတ်တယ်နေအောင်မပြီးသေးဘူးညီမနဲ့9နာရီထိုးတာနဲ့အိယာထပြီးတော့ဖះရှိခိုးရမယ်နော်စွန့်တော့ကပ်ဖို့အတွက်ညီအားလုံးချက်ပြုတ်ပြင်ဆင်ရမယ်မနဲ့9နာရီနေအောင်မပြီးသေးဘူးမိန်ကလေးဆိုတာနော်အိမ်ကြီးရှိရှိတိတ်ခါရှိစကားပြောရတယ်အိမ်တောင်ရှင်မိန်းမဖြစ်တဲ့အတွက်နော်ကိုယ့်ရဲ့ခင်မောယောက်ျားကိုအိမ်ဦးနဲ့လိုသဘောထားပြီးတော့ညာတိုင်းကြောက်ပြီးမှအိရမယ်ဟုတ်ဟုတ်ကဲ့မကဲကဲတော့အိတော့မငါလည်းတရားထိုင်လိုက်အောင်ไปร้องวนละแหละเฮ้ยมาเนาะว้าตะคายได้กาทามั้ยด่าง่ายเนนนิมิตด่าเมียเนนนิมิตโอเคเนไม่จุนละเนเนจุนละมาตะรองด้วยอ่ะจุยขันละมั้ยตัวบ่ใช่แหละเนแหละดีเนียโอจ่อละลูกอ่ะเนจุนละด้วยเนาะดิบาฮะเนี่ยแหละฮะงาเนเน่ไอ้เจ๊เนี่ยเลยฮะมอเตอร์ตะซะจ่นทวนเลยเนเน่ว่าหน้าเลยไปบ่ตาอ่ะนี่กิษาเว้ยลิจ๊ะนี่นี่ดาบะรู้งาเนี่ยไอ้อุ๊นเนี่ยเลี้ยงจ้าก็กระด้อมรู้ดิโอ้มานี่ไอ้อุ๊นเนี่ยเลี้ยงจ้าเปองานี่ยอยากจ้าอสิเลยไม่หุบโอเคกว่าไอ้เลยเนาะเนี่ยน่ะ
ငါ့ကိုနင့်မိမှဖြစ်လက်မခံတာနော်ငါကတော့နင့်ကိုငါ့ရဲ့လင်းယောက်ချားဖြစ်လက်ခံမိတာပဲဇမ်းပါဒီဘက်ကမှဘသူမှဒါမျိုးမလုပ်တော့ဘူးကိုကိုအေးစေးအိတ်ပါတော့ဟဲ့အဲ့ဒါသူတို့ကိစ္စလीငါကတော့ငါ့ယောက်ချားကိုငါကြောက်မှာပဲဒါငါ့ကိုအမမမူသင်ပေးထားတာထုံနှန်းစင်လာလောက်ရမယ်ဟူးမလုံနဲ့မလို့ရဟဟာမလို့မလို့မကတော့ငေါ့ပါမကတော့မလို့မလို့ပါဘူးတို့ဘယ်လိုဖြစ်နေလဲဟာဟာဟဲ့ကျုံးမြောင်လာနေဟဲ့ကျုံးမြောင်လာနင်းကပြန်ကြောမှာနော်နင်းတဘောပဲလေကြိုက်တယ်လားလာလာလာဟင်ဟင်ကြိုက်ရလားဟာဟဲ့ဟဲ့ကြောမှာနေတို့ပြောနေတော့ဟာGood night.ဘာသာစီလို့ချင်တယ်ဘယ်မှာဝင်လို့ရမလဲမင်းကအဖြူလို့နေရတာအမီလို့နေရတာအဖြူလို့နေတော့ပြင်းသွားတယ်ဘာဖြူပဲလို့ဆိုဘာငါဖြူပဲလို့ချင်တယ်ဩမင်းကအဖြူလို့ချင်တာကိုအဖြူလို့ချင်ရင်ငါ့မှာအဆက်တရှိတယ်ငါဖုံးစင်တင်းတယ်ငါဆေးလို့ချင်တာမင်းဘလောက်လိုချင်တာလဲသူတို့စပါရှိတော်လည်းဆေးလိုချင်ပါလားလိုရင်မပြောမလိုလားထုတ်ကြည့်လားထုတ်သေးလားတထုတ်ဘလောက်လဲအထုတ်ကြည့်က5000အထုတ်သေးက3000မင်းဘာလိုချင်လဲထုတ်ကြည့်ပဲပေး哎呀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 哎ငါလည်းရမဟုတ်ဘူးဟဲ့အဲ့ဒါငါရောင်းမရလဲရငါရောင်းမလေရန်ကုန်ကစပုံးဦးကြီးဟဲ့အာလည်းရတော့ကွာဖိုက်စားတော်တွေအတိုင်းပဲဟောင်းပြဖိုက်စားတော်တွေမှာစားတော့ကြာဘာစားမလဲရှင်ကြက်သားတုံးနဲ့ထမင်းတစ်ပွဲပဲထမင်းတစ်ပွဲစသုံးနဲ့မိုင်းရင်ရပါတယ်ရှင်ထမင်းတစ်ပွဲစသုံးနဲ့ညီမရှင်းမယ်နော်ညီမ။အော်လာပြီရှင်။အော်စီချက်တပွဲရဲ့ရေတပူဟုတ်အတော့ရဆို2000ပါ။ဟုတ်ကဲ့လာပြီရှင်။ဆက်လို့အဆင်ပြေလာရင်။အဆင်ပြေ။နောက်လည်းလာအပေးဦးနော်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်။ကျေးဇူးပါရှင်။မအေးဒီမှာဆေးကြရတော့ပါလာပြီ။
တဲ့ဖွဲစက်သားသူဆိုတော့1500ကျပါလေမပေးနိုင်ဘူးကမင်းဘာလို့လဲนี่เอาแล้วเดี๋ยวนี่ไปๆๆๆไม่รู้ว่าได้หรือไม่รู้ว่าได้อ่าไม่รู้ว่าไปอู้สอเลยเนาะประกันนี่ซื้อได้มั้ยเนาะเอ้ยซื้อมั้ยซื้อมั้ยซื้อมั้ยประกันซื้อมั้ยประกันซื้อมั้ยหลุดบ่กว่าละอู้นี่ซ่าหาเนี่ยเราไปเอาหนูเปลี่ยนแอนดรอยด์หนูกันก้องหลุดเฮ้ยบ่ตาอะไรบ่กล้ามีอู้ဒီကိန်းဒီရမှာပေါ့ကဲဆောင်မေးလူရှင်တော့ခဏလောက်နားအောင်လားဟုတ်ဘယ်ကစားရမလဲဘယ်သွားမလို့လဲဟဲ့ကျန်လာခဲ့ထားလိုက်ပါညီမရဲ့ထားလိုက်ပါသူ့ကြည်ရဒီနေ့စိတ်နဲ့ကိုယ်နဲ့တိတ်ကပ်ဘုံမပေါ်သူ့ကြည်ကအမြဲအလိုပဲလားဟင်အေးပေါ့အေးအဲ့ဒါတွေအားလုံးကတို့ကြောင့်ပေါ့တို့ကမောင်လေးတက်ဖေးရှိရဆိုပြီးအလိုလိုက်ခဲ့လို့လေအဲ့လိုဖြစ်မောင်လေးနိုင်နိုင်ရလဲရန်ကိုတနာဆရာကောင်းပါတယ်သူဆယ်နှစ်သားအရွယ်မှာအဖေကမူးရဲ့စေဝါရောင်းဝယ်မှုနဲ့ထောင်ကျသွားခဲ့တယ်။အဲ့ဒီအချိန်မှာပဲအမားတို့မှမှနှစ်ယောက်ကိုထားပြီးအမေကနောက်တစ်ယောက်နောက်ကိုလိုက်သွားခဲ့တယ်။ရှင်ဟုတ်တယ်ညီမ။ကြားရဆင်မကောင်းစရာပဲမှားရဲ့။အမားတို့အမေတည်းရောဘာမှမကြားရဘူးလား။အမားတို့တွေအခုလိုမျိုးဖြစ်ရတာအဓိကတော့အဖေချမ်းပေါ့ဖေကမိသားစုအပေါ်မှာချမ်းချမ်းသာသာနေစေခြင်းနဲ့ဆန္ဒနဲ့မူရဲ့စေဝါမှောင်ခိုးလို့ပြီးဖြက်လန်းကနေချမ်းသာအောင်မိသားစုအတွက်ကြိုးစားခဲ့တာအဖေဒီနေ့မှာအဖမ်းခံခဲ့ရတယ်လေဖေထောင်ကြနေတဲ့အချိန်မှာအမေကအမားတို့မောင်မနှစ်ယောက်ကိုအဖိုးတွေအဖွားတွေစီမထားခဲ့ပြီးနောက်တဲ့အောင်နောက်ကိုလိုက်သွားခဲ့အဖေလည်းအရင်စိတ်နဲ့ပဲထောင်ထဲမှာဆုံးသွားခဲ့တော်တော်လေးပြည်သာတော့တာလေအေးအဲ့ဒီပြစ်ပြစ်တော့တမီးကပြစ်တာနေပြစ်တာတမိုင်းနိုင်ပါလားတမိုင်းနိုင်ပါလားတမိုင်းနိုင်ပါလားညမတမီးနဲ့ဆေကူဘောင်မတားမရှိတော့ဘူးအေးတမီးနဲ့အားမရပါဘူးတမီးနဲ့အားမရပါဘူးရှင်းနေပြီ။ဒီလိုကချီပဲ။ဟဲ။ဟိုရေးတယ်။ဟမ်။ဟိုရေး။အာခိုင်ဝိုင်း။ဘာလို့ရှိမလဲ။အစစ်တင်ပြောရင်တော့3000ဝန်းကျင်လောက်တော့ရှိမှထင်တယ်။ဟာမိုက်လာရတာပေါ့။အပြဆုံး။မဟုတ်ဘူးလို့ပြောရရင်ဖြောက်ဖြောက်။ဟာပြောတာ။ပြဿနာရှာ။ဟာ။ဟာရေးရေးခွဲမှာဆက်တယ်။ကဘယ်နဲ့ခံရလဲ။ဒါတွေကြံပြီးပြောရလား。
这张弄下来哇！哎呀，你脑壳坏，你乱乱的，咱要搞没有？哎呀，呀，爸爸爸爸，别，不来不来不来，就哪里不来？哪里不来？我接着接着接着，哪里不来？我来不来？来来来，我来，过来就过来，哪里来？내고부서워할게야나오빠도마가와이만나이도와우别哭吧，别哭。哦，这呀，咱家对面苏老板我妈耶，妈妈都随他回来我们喏，妈妈没在洗手，明天妈妈没抱，那嘛。哎哎，好。给唱都不用了，唱。好。还念着嘞，你哪里边来？你边来都不用了哈。是。OK， 你你往西边。倒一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 ，压逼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 。你把那乱的叫什么？啊，倒倒倒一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 。你你你，哎，干嘛那个？你你，把那个给我了，哎。都不做什么，阿妈家话里面，你那里是哈表一两百来斤，变人，我阿偷看了一道门道，你眼把阿照到哪里去？哈表今天阿无丢，哈，牛子米都没那个养牛时间嘛，可把那看了一下的天。可买那看个嘞，牛子米啊，没来家端皮肉，你说要谁用过包个呀嘛？啊，可罗谁用嘛？这咱那里吃的肉，你也话嘞？听讲个罗，啊，别个我呢，弄个多个，可买那边脑壳来皮皮肉，牛子米也不生一个，哎呀，天有没人给话嘞？啊，不，你不生一个，还是牛子米过来，天没人给你吃吧嘞？啊，不，谁谁地位嘛，你对你阿嘞太麻烦，啊，别个我呢，农业不好，谁谁那里不，你就那路不对呀，对呀嘛？今朝我弟弟在路上，不都能说上我了？路上一个李建的家里吃饭去了。今天也不生个礼物，便买点大礼，惊喜就买的。今妈妈是抢到妈是贵。哎呦，你呀，可能那个来，比如哎，可能那发，不生一个便宜，比如哎，明毛便宜点说完了。嗯。你弟弟钱买了表呢？我有弟弟了你吧。阿妈让俺忙着，哎，现在王大哥又来嘿，俺妈哩，哎，老姑女在这刘三康又说了，他看妈妈多一个米不？我阿妈哩，今年嘛，就那么为那的茶楼做嘞，就为姑娘家妈妈哩。不是为这里嘿，俺让些个退伍来不了，哎，你别为那路啊，咱妈妈妈路来比早来有没？哈哈，哈，你呀，让包皮来骗你呢？哼，哎，包皮来骗了，我跟他闹吵，闹到这里，俺留着没骗多少。俺个外奶啥路，老王没压着。别的话，我楼里的苦苦养着，特别香嘛。好嘞好嘞，那多下来我们嘛，等一下先下先搞一些，等一下先下来，多下来我们了。现在一点搞么？啊，到啥地方了？哎，包天这是一搞么？就啥六块钱的？
ปัญญาเยี่ยมจริงๆอ่าอังกฤษเตยโอ้ฮะตรุโหลจริงเนี่ยอาชีพจริงๆทุกคู่มาเลยงาสิมาไม่ใช่ป่ะล่ะ ยี่เดือนมีกว่าอ่ะแต่การนั้นเนี่ยชินดีใช่ป่ะโอ้เจ้าปัญญาเยี่ยรออเลนอันสิ้นที่ไปใช่ป่ะอ๋อลูกไก่เนี่ยปัจจัยเยอะเลยหาตัวจังหวะไม่ใช่ป่ะอะลูกไก่ที่ได้ไปซื้อปูแล้วสรุปอึดจงเนาะปัญญาชินเนาะไม่รู้กระทาชื่อบ่ไปรู้ไอ้จ๋อโหอ่ะชีตา 5 ปูครับผม ตาบ้านมาครับโอเคเออเสียกะละตาตลาดตะเลไปมั้ยตะบักกูง้ายอ่ะลูกเสียมั้ยเตี้ยกูชิดน่ะโอเวอร์ไรเจอร์ตะตาไปมั้ยครับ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 
တကယ်ပြောတာလားယအတကယ်ပြောတာဗောမိုင်ဟဲ့ဘယ်လိုမျိုးလဲဘယ်လိုမျိုးလဲဆိုတော့ရေတံမှုကုမ္ပဏီမှာတည်ယူပို့ဆောင်ရေးအရာရှိဗောကဲကဲကဲဆိုင်းတောက်ခြင်းနဲ့ပြောကြတာဗောနိုင်နိုင်ဟမ်ဒါလေးပေးအာနေရဲပါဆိုင်နေဟမ်နေပိုက်ကြီးနေကိုဝင်ရှိရစိတ်ကူးမရှင်နေနော်ဒီတောက်ဖို့တော့ဒီမှာအချိုးယူဝဲလာဒါပဲတောက်အမအားလေဘာမှမရှိပြီပဲဒါလေးပဲတော့နော်ဒါတော့ကျွန်တော်အဝတောက်လို့တက်ေးပါရေးေးပါေးပါအနုနုနုမစားခင်နေပါအရင်ဆုံးကျွန်တော်ဝမ်းပြီးတော့ဂုံပြူကြောင်နေဗျာချီယာလေးလောက်တာအော်ချီယာချီယာမင်းတို့ဘာဖြစ်လို့မာမကိုကူးချင်နေရှာလို့မတွေ့နေတာလဲကျွန်တော်လည်းတမျိုးလုံးပြပေးချင်ရှာရဘော့စ်မတွေ့ပါဘူးကျွန်တော်ထင်တာမမှန်ဘူးဆိုရင်တော့သူမျိုးပြင်မှာပုံနေတာပဲဖြစ်မှာပေါ့မင်းကဘာဖြစ်လို့အလိုပြောနေလဲသူကကျွန်တော်တို့ကြောက်တယ်လေဘလို့နီးနေမှမျိုးထဲမှာနေမှာတော့မဟုတ်ဘူးပေါ့ရှင်းနေပါလား
မင်းတို့အားလုံးရန်ကုန်မြို့စင်ကြေဘုံပတ်ပတ်လေကိုပိုက်စီတိုက်ပြီးရှာဟုတ်ပါဘူးဘော့စ်ဟုတ်တယ်လားဟဲ့ပြတော့လောင်းဝေးအော်ဟုတ်တယ်ဟုတ်တယ်လာပြီရှင်ဟုတ်ကဲ့အခုဖာဆောင်လဲရှင်ဘာလဲဒီမှာလောက်တာလားအရှင်ကတခါမတွေ့ဘူးနော်ဟိုညီမလေးကဒီမှာရှိရဆိုတော့ကိုအမြဲလာမော့အေးဟာဘာသာ၃ဆောင်လဲဘာမမမဒီမိုက်ဟာလောက်ကပြန်လာဆော့ဟုတ်တယ်ကြောက်ဖေးဦးလုပ်ဝင်ပါဟုတ်လားဟုတ်ကဲ့ဤကိုလို့အသားနဲ့ဗျာအာဘူးလို့ပြောမယ်ကောင်းတယ်အင်းပါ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 သူတို့ပြောပါမယ ကျွေးရရလို့နေရလေအိမ်ကြီးတဲ့အချိန်မချစ်ဖို့ကောင်းလို့သိတာချက်ထီသွားတော့ကျွန်တော်တို့ချက်ချင်းစိတ်ုံပို့ပြီးတော့စိတ်ုံပါခေါ့ဟုတ်အော်ဝင်နေပြီပါဟုတ်ပြီရှင်အော်ဖေအော်ကြောက်ပါထိုင်ပါရှင်မရရရထိုင်ထိုင်ရှင်ဘာစားတယ်မလားရှင်တော့ဝယ်လာရစားစရာကျေးဇူးတင်ပါတယ်သူ့အခြေအနေဘယ်လိုနေသေးလဲ။အော်ခုနကပဲဆရာဝန်ဒါကြည့်ပြီးတော့ပါပြီ။စိုးရင်ဆရာမရှိတော့ဘူးတဲ့။အခုတော့အိပ်ပျော်နေရရှင်။ကျမတို့ညီမလေးရောက်ကိုအခုလိုကူညီပေးခဲ့ပေးတဲ့အတွက်ကျေးဇူးရှင်းတင်ပါတယ်ရှင်။ကျမတို့ဒီဆောင်ရွက်ကိန်းတော့ကိုလေးလေးဝဝနဲ့လိုက်နေတာတော်ကြပါပြီ။ခမရတို့သူတို့ကဘာလို့လိုက်တက်နေကြတာလဲ။မကြောက်ပါနဲ့။ရှင်တိထားတာအလုံးကျမတို့ပြောပြပါဒါမှလည်းရှင်ကိုကျမတို့ကာကွယ်ပေးနိုင်မှာပါကျမနာမည်မမပါကျမအရင်တော့အဲ့ဒီကြောင်တဲ့ခိုင်းသားတယောက်ဖြစ်ခဲ့မှုပါလေရှင်ဟုတ်
ခုချိန်မှာတော့ဟိုကျမရဲ့ချစ်ရသူနဲ့ကိုဝင်ရတာကြောင့်ကျမအဲ့ဒီခံရနေထွက်ပြေးခဲ့တာပါ။အော်ဒါကြောင့်မလို့မင်းကိုသူတို့ကလိုက်ပြီးနှုတ်ပိတ်ဖို့ကြိုးစားနေကြတာ။မမခင်ဗျားကျွန်တော်တို့ကိုကူညီနိုင်မလား။ကျမဘာကူညီရမလဲရှင်။ငါတို့ဒီကိန်းကိုဖြုတ်ခွင်းဖို့ကြိုးစားနေတာကြာပြီ။ဒါပေမဲ့ခုထိမအောင်မြင်သေးဘူး။သူတို့ကတိတ်ကိုသူဝဲလုံးအကြည့်တယ်။ပြီးတော့အခုဖမ်းမိထားတဲ့နှစ်ယောက်ကလည်းဒီဂိုင်းနဲ့ပတ်သက်လို့ဘာမှဖွင့်မပြောဘူး။မင်းသာကူညီမယ်ဆိုရင်ဒီဂိုင်းကိုတို့တွေဖြုတ်ခနိုင်မှာပါ။ဒီဂိုင်းကိုဖြုတ်ခွင့်နိုင်ဖို့တိတ်ကိုအရေးကြီးပါတယ်မှာပါ။ဒီလိုမှမဟုတ်ရင်ငါတို့ရဲ့လူငယ်တွေဟာမိုးရစေဝါရဲ့သားကောင်းတွေဖြစ်ကုန်ကြလိမ့်မယ်။တကယ်လို့ဒီကြောင်တဲ့ဂိုင်းကိုမဖြုတ်ခွင့်နိုင်ဘူးဆိုရင်ရှင်ရောရှိမိသားစုပါတက်အနေရှိနိုင်တယ်ဒါကျွန်တော်ဖုန်းနဲ့လိပ်စာကပ်ပါကျွန်တော်စီကိုအချိန်မျိုးဆက်တော့ပါခွင့်ပြုပါဟုတ်ကဲ့ရှင你阿仙啊路外母也该打死了我要把你们骗过来。你母也该让你特别拉来。我没有领别人我也没有帮你给你。你阿里俺的阿里阿路我都没打死死我靠上拉给他呗。嘿这么几声你想干高楼啊对着我们都。妈妈我困了吧妈妈。困了吧妈妈。你们要我们记着。我要你给我拆成多多。我们要来挂线呗。你我们要把这么拉不得了。你想我妈妈。အချိန်မရွေးအသက်ခံရနိုင်လေဆို။နင်သိတယ်မလို့။မမဒီလိုခဲ့ပါလေနော媽媽,我弄你爹了,你打他一打。我真的在那裡來了,死不來了,媽媽。你媽媽我捨得撇來的。呀?媽屁了勒,媽媽。他那媽媽哦。媽媽母也該打呗,你打我沒提了。提吧勒。但沒都啊一乾裡撤撇逼了。ဘဝတစ္ဆာကိုကြိုးစားနေပြီပဲ။အော်။နင်တို့နေရာကတည့်ရနေငါ့ကိုဖုံးကွယ်ထားတာပေါ့လေဟဲ့လား။တောင်းမှမှာလေအမရေ။ဟိုကျွန်တော်တို့ကအမှန်တိုင်းပြောလို့ရှိရယ်။မမအိမ်မှာဘယ်ထားမလဲကျွန်တော်တို့မောင်းချမှာပေါ့။ဟဲ့ဒီမှာငါ့ကိုအခုလိုမျိုးဒဏ်ရာရအောင်လုပ်တဲ့လူကိုနင်သိ။အဲ့ဒီမူရကန်ရလူတွေပဲ။မမကလေငါတို့မိသားစုစီကိုအန်ဒီရေတွေတဲဆောင်လာတာ။ကံကောင်းလို့ငါတေတော့မလို့မမငါအခုမောင်းထုတ်လိုက်ပြီဗျာအာမမလေဘာလို့အလိုလိုလောက်တာလဲမမတို့အနေရရှိတယ်ဟုတ်မမမမလေဟဲ့နေစမောင်းငါတေရထားတယ်ငါ့ကိုတော့စိတ်မပူပဲနဲ့နင်ကနင်ကောင်မဘက်ကပဲစိတ်ပူတယ်ပေါ့လေဟုတ်လားဟဲ့
你干嘛呢？不等你妈等你些，你对了啦。赵辉，赵辉，你干嘛呢？三个片来着，没来着哈？哦，妈妈对我好呀。妈妈，今朝也带我给他了，阿爸。今朝我路边路高的要票嘞，都被票来别给他。妈妈，今朝也吃土，今朝也没嘛，今朝也阿爸呀。都不行嘞，今朝不路我们来乌，都靠阿爸了呀。谁用过不就？阿爸，谁用过不了吧？那谁厉害？来一桶呗。来一罐。对呀，你要啥？
ြပါတယ်အခုလိုဖြိုခွင်းလိုက်ကြပေမဲ့ခိုင်ကောင်းဆောင်ဦးတန်းစင်ဟာထွက်ပြေးလက်မြောက်တော်တယ်လို့သိရပါတယ်မင်းတို့ကတော့လည်းခိုင်ကောင်းဆောင်ဦးတန်းစင်ကိုတော့ပြည်သူလူတွေကအခုဒီနေ့ဆောက်ပေးနေကြသေးတယ်ဘတ်စ်ဒီကတော့ကျွန်တော်ဘုံကိုခွေးလာဘာလို့ဒီနေ့ကျွန်တော်ပြေးထွက်ပါလားခွေးမသူ့အစိုးရရှင်းပြရမှာမမမမငါတို့ဂိုင်းအဖွဲ့သားတွေအားလုံးအတွက်ကလေသာခြေဖို့တောင်းအောင်ခုချေရစာမီပြပါရှင်ပါအဲ့ဒီကောင်မကိုတွေးအောင်စာပြီးလူရှင်းနေနေမှာတစ်ခါတည်းဖြစ်ရှင်ဒီအထိုင်မှာရှိတဲ့ငိုင်းအောင်ဘေးမှာတောင်းရှိရောမင်းတို့ရောဆိုရှင်ပြီဘာလို့မိမနင့်နာမည်မမလေးဘာလို့ငါပြုတ်လို့နေလဲကဲပြောစမ်းအောင်နင်ဘာဖြစ်ခဲ့လဲဟုတ်မတန်းကဟုတ်ချုပ်ခန်းနဲ့နေခဲ့ပြီးရနောက်ပိုင်းအာနေနိုင်အောင်သွားခဲ့တယ်ပြေတော့ငါတို့နေရာအဲ့ဒီခိုင်းနဲ့ထွက်ပြေးခဲ့ရဆိုပါတော့ဟမ်အဲ့ဆိုနော်သူနေကြတာဗောအခုတော့ငါအဲ့ရင်နေထွက်ပြေးလာပြန်ပြီနောက်သူ့မှာကြောင်းတဲ့ခိုင်းကခိုင်းသားမန်းနဲ့တီးလဲတီးတော့အင်းဘွားနေနဲ့ချလိုက်တယ်လေနေရာမြဲထွက်ပြေးနေရတော့ပဲချင်းတိပြေးနေဦးမဟမ်ဒီတခါငါတို့ပြေးရမယ်အလဲမဟုတ်တော့ဒီတခါပြေးရမယ်အလဲကငါတို့ရဲ့ boss ဦးတန်းစင်ဟုတ်တယ်နေအဲ့ဒါယူမိအောင်ဖမ်းရမှာဟုတ်တယ်ตู่อเมียนมีมาဖြစ်มาตู่ดาไม่มีอู้ส่วนเลยทีคาเปลี่ยนไปได้มั้ยเลยอ่ะเนเน่งาเนี่ยเลยဖြစ်ตัวเลยนี่ไอ้หมี่กวยอยู่แล้วมีอย่างแบบงาล่ะดูใส่เฉยไปเนี่ยตั๋วมีอย่างกว่าไปกว่ามาเตะไอ้ตะเถียวเปลี่ยนมีแต่คาจ้ะเองเนเน่งาเนี่ยอะดุดูเนี่ยอ๋อเนาะจะได้จ้ะมั้ยเรียนโนมายันไว้ผิดกันจ้ะเนาะอ๋อมาเตะหุเนซี้ตู่โนมิล่ะเองหืมหุคุยได้เลยငါချုပ်ခံမစေးပေးမတော့အာငါလည်းစေးပြတ်တော့ဟာတိုင်လူကရန်ကန်လာကောင်းတာဗောမတဲ့ဟုတ်ပါတယ်အခုကောင်းနေပြီထက်ခိုင်ပြောနေပါတယ်ထက်ခိုင်ပြောနေပါတယ်မြို့ထဲကရေးကြီးတဲ့နေရာတွေနဲ့ကားဂိတ်တွေကိုအဓိကထားစစ်ပါရေးကြီးတဲ့နေရာတွေနဲ့ကားဂိတ်တွေကိုအဓိကထားစစ်ပါမတင်ငါကွယ်တွေ့ရင်ချက်ချင်းသတင်းပို့ပါမတင်ငါကွယ်တွေ့ရင်ချက်ချင်းသတင်းပို့ပါဒါပဲဥတာစင်ကိုတွေ့ရှိမိတဲ့မိဘပြည်သူများအနေနဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ဖုန်းနံပါတ်199ကိုဆက်သွယ်အကြောင်းကြားပေးကြပါခင်ဗျတက္ကိုင်းနားထောင်နေတယ်ရှေ့ရေသားတယောက်ကတင်ငါဝယ်ယူပြောမှုဝတ်စတော့စုလိုက်မှာခြေတော်ဝယ်လို့တင်ပေးတာဝယ်သူတင်ရရင်ကင်းနေတဲ့အော်ဇီယာလဲဝက်စတော့စူပါမစတိုးလိုက်မှာကစီလာရကနေရပြူကပါဒါနဲ့ဘက်က7823ချစ်ပါရှိုင်။အောင်မီတင်ရတဲ့နေရာကိုချက်ချင်းသွားပြီ။တင်ရတဲ့နေရာကိုချက်ချင်းသွားပြီ။ရန်ငင်းမြို့နဲ့အောင်ဇီယာလမ်းကဝက်စတော့စတိုးဆိုင်ကိုချက်ချင်းမောက်။ဟုတ်ကဲ့ကျောင်းလက်ခံရပြီ။ဘယ်လိုလဲတကောင်းလဲလား။ဟုတ်တယ်။ဟုတ်ချင်။
妈妈不没，站住！你可别听妈妈不，马路西边，要马路走哪边？不要！不要路走哪边？不要！马路走哪里？哎，阿里东妈，马路刚这三炮完了，我不不报警了，那那看见了不？张翠，都是下大雨路西边的，不要。 ที่ปู่เนี่ยก็ดูกะอุตส่าห์จะห้องหมดไปชาร์จไปบ้างนะนี่ที่ดาวน์ก็ไปดูเนี่ยปู่ยิ่งชาร์จอ๋อครับผมเข้ามาเลยใช่เข้ามาเลยไอ้ลูกอุตส่าห์จะมาไปตุ้มเนี่ยลงนิ้วจะมาแต่ไปดูมันไม่เบาไอ้ลูกอุตส่าห์จะสุดละจะมาใครมาเจอไปบ้างเลยใช่เข้ามาไปเจอสุดมาเลยถ้าสวยอุตส่าห์จะดีอังสียาลันเองตัวละตีมีชาร์จไปดูเปล่า จำได้ไงไงเขาจะเอาอยู่พันไม่ดีสุดหรอจำมาจำนี่ไปด้วยมั้งลูกจำมาเอาจำคนผิวขาวใช่ไหมอือสกันบุกนั่นเราเศร้าเลยบอกมาเนี่ยอ๋อมาเศร้าเลยบอกใช่จำมาถึงเงี้ยเสียวมาสุดหรอจำมาเสียวตัวจริงดีหรือเปล่าสกันอุลานจะอยู่ไหนเนาะแกน่าจะอยู่ลูกเปล่าโอ้จำเสียวในปู่ไปไหมอ๋อไม่ว่าจะเช่นอ๋อย้ายมาเลยที่สุดแล้วจะมาเลยอ๋อจำมาเดี๋ยวเนี่ยเอาพี่มีไว้ซะเลี้ยวไหมพี่มาถึงเงี้ยจะเอาไว้ซะชิจารีไว้มาต้
ကျွန်တော်ကဂိုင်းလာတယောက်ဖမ်းမိလာလို့ရှိတယ်။ခမရဘူး။သူ့ဟာဘူးသူလေ။ဟုတ်။သူကကြောင်းနဲ့ဂိုင်းလာတယောက်ပါ။ကျွန်တော်တပ်ဖို့လုပ်တယ်ကျွန်တော်ဖမ်းခေါ်လာတာ။ကျွန်တော်မင်းနဲ့နေမှာကျွန်တော်မင်းမှာဒုံမှာအသက်အန္တရာယ်ရှိလို့ဆရာဘုရားကိုကူညီတာတော့မှာပါဗျာ။
โอเคๆๆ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 ๆ
มาเลยเสียไอ้ตองสู่มาเลยจะรอคุณอยู่บ่เสียကကန်ပြောနေပါတယ်ဆရာမမကိုကျောင်းတိုင်းကောင်းတော့တက်နေတက်တော့တော့အဲ့တက်နေတဲ့သတင်းကြီးကြရတာပဲမမစကားမှမဟုတ်ဘူးလားဟုတ်တယ်ကျောင်းတိုင်းရဲ့သတင်းကြရတယ်သူတည်းသားရီနားပြန်ပြန်ဖို့ဟိုတယ်ကိုပြန်သွားပါလေမင်းတို့ဘာလို့ပြန်လွတ်လိုက်ရတာလဲဒုက္ခပါပဲဟုတ်ပြီဟုတ်ပြီငါတို့ချက်ချင်းလိုက်သွားမယ်ဒါပဲနောက်ကဖွဲ့တွေကုသဇေယျလုံကျော်ရေးပြည့်စုံနဲ့စကောင်းကိုခေါ်သွားပါကုသဇေယျလုံကျော်ရေးပြည့်စုံနဲ့စကောင်းကိုခေါ်သွားပါဒါပဲမြန်မြန်မတဲခုံကောင်းအောင်ညာပါသိတယ်နော်我就不开光了，干嘛呀？你说，进去吧。นายนี่นี่พ้องละล่ะแหละนี่ตัวอันเนี่ยชื่อเด้นาย
้านไหนเนี่ยเดียวก็คุณน่ะน้ำมาชิบาร์เลยมานาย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 อ๋อปุ่มมา